အားကစားဝန်သားရှင်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။နေပဲဆုံးကအားကစားသတင်းကြောင်းရတွေကိုပုံမှန်တင်ဆက်ပေးနေကြဖြစ်တဲ့ Wide Sport အားကစားစီစဉ်ရဲ့သတင်းကဏ္ဍကနေကြိုဆိုလိုက်ပါတယ်။ဒီနေ့မှတော့နောက်ဆုံးရရှိထားတဲ့အားကစားသတင်းကြောင်းရ၅ခုကိုကျွန်တော်တို့ထိုက်ကရွေးချယ်ပေးထားပါတယ်။ပထမဆုံးတင်ဆက်ပေးမှာတော့အမှတ်ပေးစရာထိတ်ဆုံးနေရာအတွက်အပြိုင်ကြမ်းမဲ့ Manchester United အသင်းနဲ့ Liverpool အသင်းဆိုးတဲ့သတင်းကိုတင်ဆက်ပေးပါမယ်။ Manchester United အသင်းနဲ့ Liverpool အသင်းတို့ဟာဒီတစ်ပတ် Premier League ပွဲစဉ်မှာတော့ မဘီဇ ியா ထိတ်ဆုံးနေရအတွက်ကိုထိတ်တိုက်တွေးဆနေရလို့လည်းသိရပါတယ်။ဒီနှစ်တင်လုံးမှာပွဲစဉ်16ပွဲစဉ်ဒီကစားပွဲချိန်မှာတော့ Manchester United အသင်းကရမှတ်36မှတ်နဲ့အဆင့်7နေရာမှာရပ်တည်နေပြီးတော့ Liverpool အသင်းကတော့ရမှတ်33မှတ်နဲ့အဆင့်8နေရာမှာအတည်တည်ရှိနေပါတယ်။ Manchester United အသင်းနဲ့ Liverpool အသင်းတို့ဟာဒီတစ်ပတ်တနင်္ဂနွေနေ့မှာတော့ Liverpool အသင်းရဲ့အိမ်ကွင်းဖြစ်တဲ့ Anfield Stadium မှာရှင်ပြိုင်ကစားမှာလည်းဖြစ်ပါတယ်။ ဒီပွဲစဉ်ကတော့နှစ်သင်းစလုံးအတွက်အမှတ်ပေးစရာထိတ်ဆုံးနေရမှာဆက်လက်ရည်တည်နိုင်ဖို့မဖြစ်မနေအနိုင်ကစားဖို့လိုအပ်နေတဲ့ပွဲစဉ်လေးဖြစ်ပါတယ်။ရခုပွဲစဉ်အပီဇန်ဝါရီလ24ရက်နေ့မှာကစားရမယ်။ FA ပလာစတောက်ဒ်အသင်းပွဲစဉ်မှာလည်းဒီနှစ်သင်းထပ်မံတွေ့ဆုံနေပြီးတော့ Manchester United အသင်းရဲ့အိမ်ခွင် Old Trafford Stadium မှာရှင်ပြိုင်ကစားရမှာလည်းဖြစ်ပါတယ်။ ဒီတစ်ပတ်တရင်ခုနှစ်နေမှာတွဲဆုံမဲ့ Manchester United အသင်းနဲ့ Liverpool အသင်းတို့ရဲ့ Premier League ပွဲစဉ်ကတော့နှစ်သင်းပေါင်းထိပ်တိုက်တွေ့ဆုံမှုအချိန်139ကြိမ်မြောက်တွေ့ဆုံမဲ့ပွဲစဉ်လေးဖြစ်ပါတယ်။ Manchester United အသင်းနဲ့ Liverpool အသင်းတို့ကစားမဲ့ဒီတစ်ပတ် Premier League ပွဲစဉ်ကိုတော့တရင်ခုနှစ်နေ့ညမြန်မာစံတော်ချိန်ည7:00နာရီမှာအရှင်မြိုင်ကစားမယ်လို့လည်းသိရပါဗျာခင်ဗျာ။ နောက်ထပ်တင်ဆက်ပေးမှာတော့ Thai Open ကြက်တောင်ပြိုင်ပွဲနှစ်ခုမှာသထားတူစာပြောင်းလဲနှုတ်ထွက်ခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာလေးရေးစဉ်ကြက်တောင်အားကစားမယ်သထားတူစာဟာယခုလအတွင်းထိုင်းနိုင်ငံမှာရှင်ပြိုင်ရရမဲ့ Thai Open ပြိုင်ပွဲနှစ်ခုကလည်းပြောင်းလဲနှုတ်ထွက်ခဲ့တယ်လို့လည်းသိရပါပါတယ်။အဆိုပါပြိုင်ပွဲနှစ်ခုဟာဇန်နဝါရီလ19ရက်မှစတင်က24ရက်ထိရှင်ပြိုင်ရမှာဖြစ်ပြီးတော့ထိုင်းနိုင်ငံအတွင်း COVID-19 ကူးစက်မှုတွေနဲ့လည်းလက်မဲ့ရရှိရန်အခက်အခဲတွေကြောင့်နှုတ်ထွက်ခဲ့တယ်လို့ဆိုပါတယ်။ တို့မှာယခုနှစ်တွင်ကျင်းပမည့်တိုချိုအိုလံပစ်ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရရှိဖို့ဂျူပန်းနေသူဖြစ်ပြီးတော့အဲ့ဒီအတွက်ကိုလည်းတရားသူစားကနိုင်ငံတကာပြိုင်ပွဲတွေကိုဝင်ပြိုင်ဖို့စီစဉ်ထားတာပါအိုလံပစ်ပြိုင်ပွဲအတွက်လက်ရည်စစ်ပွဲကာလဟာဇန်နဝါရီလမှမေလ၂ရက်ထိသတ်မှတ်ထားတာဖြစ်ပြီးတော့လက်ရည်စစ်ပွဲကာလတွင်ကျင်းပတဲ့ပြိုင်ပွဲတွေကိုဝင်ရောက်ရှင်ပြိုင်မှုနဲ့အောင်မြင်မှုအပေါ်မှာရမှတ်တွေကိုတွက်ချက်ကအိုလံပစ်ဝင်ခွဲအတွက်ကိုစုံပြတ်มาလဲဖြစ်ပါတယ် တဘင်မဲ့လက်ရှိမှာတော့တကြောပြန်ကူးစက်မှုမြင့်တက်နေတဲ့ COVID-19 ရဲ့အခြေအနေတွေကြောင့်ဇန်နဝါရီလနဲ့ဖေဖော်ဝါရီလအတွင်းပြိုင်ပွဲအများစုဟာရွှေ့ဆိုင်းထားရလို့လည်းသိရပါဗျာ။ဒီမှာအနေနဲ့လက်ရည်စွဲပွဲကာလာတွင်ပြိုင်ပွဲတွေကိုဝင်ပြိုင်ဖို့ကြိုးစားနေတာဖြစ်ပေမဲ့ COVID ကြောင့်ပြိုင်ပွဲတွေကိုမရှင်ပြိုင်ရသေးတာပါ။တရာထူးစားကနောက်ဆုံးထုတ်ပြန်ခဲ့တဲ့ Olympic ဝင်ခွဲ့အတွက်ဆင်းသက်မှတ်ချက်မှာတော့26နေရာမှရက်တိနေတယ်လို့လည်းသိရပါဗျာခင်ဗျာ။ နောက်ထပ်တင်ဆက်ပေးမှာတော့အာဆီယံသက်က္ကသိုလ်များအခစားပြိုင်ပွဲမှာအခစားဤ၅မျိုးဝင်ပြိုင်ဖို့စီစဉ်နေတဲ့တည်င်းမှာထိုင်းနိုင်ငံမှကျင်းပမဲ့အကြိမ်20မြောက်အာဆီယံသက်က္ကသိုလ်များအခစားပြိုင်ပွဲမှာတော့မြန်မာနိုင်ငံမှအခစားဤ၅မျိုးမှာဝင်ပြိုင်မယ်လို့လည်းသိရပါတယ်။ဒီပြိုင်ပွဲကိုတော့ဇွန်လ18ရက်ကနေ28ရက်ထိထိုင်းနိုင်ငံကအိမ်ရှင်ဖြစ်လက်ခံကျင်းပမှာဖြစ်ပြီးတော့အခစားဤစုစုပေါင်း25မျိုးထည့်သွင်းကျင်းပမှာလည်းဖြစ်ပါတယ်။လက်ရှိမှာတော့ပြိုင်ပွဲကာလဟာလွန်နီးကပ်နေပြီးတော့ ဝင်ရောက်ရှင်းပြိုင်မဲ့အာက္ခစားနည်းတွေနဲ့ပတ်သက်ကဇန်နဝါရီလ18ရက်မှာထပ်မံအတီးပြူမယ်လို့လည်းသိရပါဗျ။ဝင်ရောက်ရှင်းပြိုင်ဖို့ရထားတဲ့အာက္ခစားနည်းတွေကတော့ဘောလုံး၊မြှားပြက်၊ဝူရှူ၊ခရာတီ၊ပိုက်ချော်ခြင်းစတဲ့အာက္ခစားနည်းတွေဖြစ်ပြီးတော့တချို့သောအာက္ခစားနည်းတွေကလည်းစီကိန်းအကျိုးပြင်ဆင်မှုဖြစ်ဝင်ရောက်ရှင်းပြိုင်ဖို့စံနှာရှိနေတာပါ။ဒါပေမဲ့အာက္ခစားအဖွဲ့အစည်းတွေရဲ့စခန်းသွင်းလေ့ကျင့်မှုတွေကမဆားတင်နိုင်သေးပဲ COVID-19 ကောမတီရဲ့ຄວံပြချက်ရမှသာဆားတင်နိုင်မယ်လို့လည်းသိရပါတယ်။ bigara 16ခြေမျိုးအာဆီယံတက်ကလို့များအကားစားပြိုင်ပွဲကိုတော့မြန်မာနိုင်ငံကအေရှင်အဖြစ်လက်ခံကျင်းပခဲ့ပြီးတော့အဲ့ဒီပြိုင်ပွဲမှာတော့မြန်မာနိုင်ငံကရွှေဒဆိတ်24ခုငွေဒဆိတ်26ခုနဲ့ကြေးဒဆိတ်29ခုစုစုပေါင်းစုဒဆိတ်86ခုနဲ့နိုင်ငံလိုက်အစ်စ်လေးအထိရရှိခဲ့တယ်လို့လည်းသိရပါတယ်။နောက်ထပ်တင်ဆက်ပေးမှာတော့ကိုဗစ်ကူးစက်မှုကြောင့်အอสတြေးလျအိုပန်ပြိုင်ပွဲမှာပါဝင်ဖို့မတေချာတဲ့အန်တီမာရီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ ယခင်ကပားစစ်တဲ့တင်းနစ်ကစားသမားအန်ဒီမာရီဟာကိုဗစ်ကူးစက်မှုကြောင့်အော်စတြေးလျအိုပန်ပြိုင်ပွဲမှာပါဝင်ဖို့မတေချာဘူးလို့လည်းသိရပါဗျာ။အသက်33နှစ်အရွယ်ရှိပြီဖြစ်တဲ့မာရီဟာလာမယ့်အရန်အငယ်အတွင်းမှာတော့ပြိုင်ပွဲချင်းမဲအော်စတြေးလျနိုင်ငံကိုပြိုင်ပွဲတယဝင်ဆင်းလုံးကားလည်ရင်နဲ့ထွက်ခွာတော့မှာပါ။ဒါပေမဲ့လည်းသူဟာကိုဗစ်ပိုးတွေ့ခဲ့လို့လန်ဒန်မှာတည်တဲ့နေထိုင်ကုသမှုနဲ့အတူကွာရင်ကာလာကိုဆက်လက်ဖြတ်သန်းရမယ်အခြေအနေနဲ့ရင်ဆိုင်နေရပါဗျာ။ မာရီကတော့ကျမရဲ့အခြေအနေကောင်းမွန်ကြောင်းပြောဆိုထားခဲ့ပေမဲ့အอสတြေးလျအိုပန်ပြိုင်ပွဲအတွက်သမက်ရက်ထက်ကိုနောက်ကျပြီးမှတွားရရမဲ့အခြေအနေတွေလည်းဖြစ်နေတာပါပြိုင်ပွဲအတွက်တရားဝင်စင်းလုံးကားလေရင်နဲ့လိုက်ပါရမဲ့ကစားသမားတွေအနေနဲ့ပိုးကင်းစင်ကြောင်းအပြည့်ထုတ်ဖို့လိုအပ်နေတယ်လို့မာရီအတွက်လည်းအခက်တွေ့စရာတွေဖြစ်နေပါတယ်အอสတြေးလျအိုပန်ပြိုင်ပွဲကိုဖေဗူလာ10ရက်နေ့မှာကျင်းပမှာဖြစ်ပြီးတော့ပြန်ဝဲဝင်ကစားသမားတွေအနေနဲ့လည်းပြိုင်ပွဲကျင်းပမဲ့မဲဘုံမျိုးကို၁၆ရက်ကြာ qualification ဝင်ဖို့အတွက်ကြိုးရောက်နေရမှာပါ မရီယာပြီးခဲ့တဲ့2021ခုနှစ်အတွင်းမှာတော့ဒန်ရန်ပြတနာတွေနဲ့တစ်နှစ်လုံးမှာအတိကပြိုင်ပွဲ5ခုနဲ့ပွဲသာဝင်ရောက်ကစားနိုင်ခဲ့တဲ့ကစားသမားတက်ဦးလေဖြစ်ပါတယ်။သူကအော်စတြေးလျအိုပန်ပြိုင်ပွဲကိုပြီးခဲ့တဲ့2015ခုနှစ်မှာနောက်ဆုံးကစားခဲ့တာပြိုင်ပွဲအပြီမှာတော့ professional ကစားသမားအဖြစ်မှာအားယူဖို့စဉ်းစားခဲ့မှုတဲ့လို့လဲသိရပါတယ်ခင်ဗျာ။နောက်ဆုံးတင်ဆက်ပေးမှာတော့စီကင်းကိုယူ19အသင်းသာဆီလုံးမဲ့မလေးရှားဘောလုံးဖွေကျုပ်ဆိုတဲ့တင်ပြမှာ မလေးရှားဘောလုံးအဖွဲ့ချုပ်ဟာယခုနှစ်တွင်ဘီယနာနိုင်ငံမှာကျင်းပမယ့်အချစ်တောင်အားရှအားကစားပြိုင်ပွဲကိုယူ29အသင်းကိုသာစေလွှတ်မယ်လို့လည်းသိရပါဗျ။မလေးရှားဘောလုံးအဖွဲ့ချုပ်ဟာဇန်နဝါရီလ17ရက်က5ကြိမ်မြောက်အလုံးမှုစော်ကွန်မတီအစည်းအဝေးကိုပြုလုပ်ခဲ့ပြီးတော့အဆိုပါအစည်းအဝေးမှာစီကိန်းကိုယူ22အသင်းစာယူ29အသင်းကိုသာစေလွှတ်ဖို့ဆုံးဖြတ်ချက်ချခဲ့တာပါ။မလေးရှားယူ29အသင်းဟာ2024ပြေးတဲ့အိုလံပစ်ချစ်စစ်ပွဲအတွက်ကိုရည်ရွယ်ဖွဲ့စည်းထားတာဖြစ်ပြီးတော့ အဆိုပါပြိုင်ပွဲမတိုင်ခင်မှာဂျိုတင်ပြင်စင်မှုအဖြစ်2021 BNN စိကိ၊2023ကမ္ဘောဒီးယားစိကိနဲ့အာရှယူ23ချီစပွဲဆတဲ့နိုင်ငံတကာပြိုင်ပွဲတွေကိုဆွတ်လွတ်သွားမယ်လို့လည်းသိရပါတယ်။မလေးရှားဘောလုံးအဖွဲ့ချုပ်ရဲ့နည်းစနစ်ဒရိုက်တာအသစ်ဖြစ်သူအွန်ကင်ဆွေးကတော့လက်ရှိယူ29အတင်အားအကောင်းဆုံးမျိုးဆက်ဖြစ်ကြောင်းနဲ့လာမယ့် BNN စိကိမှာအောင်မြင်မှုထပ်အထွဋ်အထိပ်ကိုသာမြှောက်လင့်နေတယ်လို့လည်းဆိုပါတယ်။ ထပ်မံပြီးတော့သူဟာစီးကိတ်ကိုအထင်သေးတာကြောင့်မဟုတ်ပဲနဲ့အိုလံပစ်မတိုင်ခင်အတွေ့အကြုံကောင်းတွေရရှိဖို့ရည်ရွယ်ကြောင်းနဲ့2023ကမ္ဘောဒီးယားစီးကိတ်မှာသာလက်ရှိအတင်ကိုအောင်မြင်မှုရရှိဖို့မျှော်မှန်းထားကြောင်းပြောဆိုခဲ့ပါရတယ်။ဒါပြင်အဆိုပါအစည်းအဝေးမှာတော့လျှွေးစင်ဘောလုံးအသင်းရဲ့အကြံရှိနေတဲ့ကမ္ဘာဗလာခြေစစ်ပွဲနဲ့စူဇูกီပြိုင်ပွဲတို့ကိုတော့၄င်းမျက်အစီအစဉ်များကိုပါထည့်သွင်းဆွေးနွေးခဲ့တယ်လို့လည်းသိရပါရတယ်။ biggere 2019 philipine ซีกင်းเปลี่ยนป้วนมาတော့มาเลเซียเตี้ยอ่ะနိုင်ပွဲတစ်ပွဲသာရရှိခဲ့ပြီတော့ရမ်းတ်၄แมတ်เนี่ยอุสุกကနေထွက်ขอแกရတယ်လို့လည်းသိရပါတယ်ခင်ဗျာ